မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာမိတ်ဆွေတို့ရဲ့ဒီဖုန်းတွေထဲမှာပါလာတဲ့ screen recorder ကိုဘယ်လိုမျိုးပုံထွက်ကောင်းအောင်ရုပ်ထွက်ကောင်းအောင်တွားပြီးတော့ချိန်ရမယ်ဆိုတာမိတ်ဆွေတို့ကိုကျွန်တော်ဒီကနေ့မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာအခုမိတ်ဆွေတို့ကိုပြသထားတဲ့ဖုန်းတွေကတော့ Redmi ဖုန်းတွေဖြစ်ပါတယ်ဒီ screen recorder application ဟာ Xiaomi Redmi ဖုန်းတွေမှာ2ဆိုတဲ့နေရာလေးထဲမှာဒီ original ပါလာလေးရှိပါတယ်ဒီ screen record မလုပ်ခင် screen recorder မှာကျွန်တော်တို့လိုအပ်တဲ့ပြင်ဆင်ထားရမယ် setting လေးတွေကိုဘယ်လိုလုပ်ရမလဲဆိုတာကျွန်တော်မိတ်ဆွေတို့ကိုမျှဝေသွားမှာဖြစ်ပါတယ်ခင်ဗျာဒီဖုန်းလေးကတော့ Redmi 10A ဖြစ်ပါတယ်ဒီဖုန်းလေးထဲမှာ original ပါလာတဲ့ဒီ screen recorder ကိုကျွန်တော် screen record မဖမ်းခင်အရေးသွေးမြင့်ပုံတွက်တွေကောင်းအောင်ဘယ်လိုသွားပြီးချိန်ရမယ်ဆိုတာမိတ်ဆွေတို့ကိုမျှဝေသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးဟောဒီ Redmi 10A ဖုန်းထဲမှာ original ပါလာတဲ့ screen recorder application ကိုဝင်ရမှာဖြစ်ပါတယ်ဟောဒီအနီရောင်အဝိုင်းလေးကိုနှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီဖုန်းရဲ့ screen ကိုသူ record စဖမ်းနေမှာဖြစ်ပါတယ်အဲ့ဒီလိုကျွန်တော်တို့ screen record မလုပ်သေးခင်လိုအပ်တဲ့ setting ကိုကျွန်တော်တို့သွားချိန်ထားရမှာဖြစ်ပါတယ်ခင်ဗျာဟောဒီခွေးသွားစိတ်တရံ setting တွေကိုမိတ်ဆွေဝင်လိုက်ပါဟုတ်ကဲ့ဒီနေရာမှာကျွန်တော်တို့က resolution ဆိုတာရှိပါတယ်ဒီ resolution မှာကျွန်တော်တို့ဒီမှာ800 480ဆိုပြီးဖြစ်နေပါတယ်ဒီနေရာမှာကျွန်တော်တို့ကအမြင့်ဆုံးဖြစ်တဲ့1600 920ဒါကိုရွေးချယ်ထားရမှာဖြစ်ပါတယ်ခင်ဗျာဗီဒီယို quality မှာလည်းပဲအမြင့်ဆုံးဒီနေရာမှာဆိုလို့ရှိရင်24 Mbps ဆိုပြီးတော့သူဒီမှာမှန်ချက်ပြထားပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ကအမြင့်ဆုံး resolution ကိုအမြင့်ဆုံးဒီ40 Mbps ဆိုတဲ့နေရာမှာထားရမှာဖြစ်ပါတယ်ခင်ဗျာဒါမှကျွန်တော်တို့ရဲ့ပုံတွက်ကဗီဒီယို quality ကအလွန်ကောင်းသွားမှာဖြစ်ပါတယ် resolution ကိုလည်းအမြင့်ဆုံးထားရမှာဖြစ်တယ်လို့ဗီဒီယို quality ကိုလည်းပဲအမြင့်ဆုံးမှာထားရမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကဒီနေရာမှာ orientation ဆိုတာရှိပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ကဒီ auto ကိုထားပေးရမှာဖြစ်ပါတယ် auto ထားပေးလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီမှာ portrait ပဲဖြစ်ဖြစ် landscape ပဲဖြစ်ဖြစ်ကျွန်တော်တို့သူက auto ပြောင်းပေးမှာဖြစ်ပါတယ်နောက်တစ်ခုသွားပြင်ထားရမှာတော့သွားပြီးလှုပ်ထားရမှာတော့ sound source ဆိုတာဖြစ်ပါတယ်ဒီ sound source ဆိုတဲ့နေရာမှာကျွန်တော်တို့ကဒီမှာ system sound ဆိုတာရှိပါတယ်ခင်ဗျာ system sound ဆိုတာကတော့ဟောဒီဖုန်းကထွက်တဲ့အတန်ကိုပဲသူက record လုပ်ပေးမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့က screen record မှာကျွန်တော်တို့ကစကားပြောပြီးရှင်းပြခြင်းနဲ့စကားသံလေးတွေပါခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ကဒီမှာ mic ကိုကျွန်တော်တို့ရွေးထားမှာဖြစ်ပါတယ်ခင်ဗျာဒီနေရာမှာဘာသာမှမပါခြင်းဘူးဆိုရင်တော့သိတဲ့အတိုင်းပဲ mute ဆိုတဲ့နေရာလေးကိုနှိပ်ရမှာဖြစ်ပါတယ်ကျွန်တော်တို့က record လုပ်တာမှာကိုယ်အတန်မှာထည့်ပါစေချင်တာဆိုတော့ mic ကိုရွေးထားလို့ရပါတယ်ဒါကတော့မိတ်ဆွေနှစ်သက်တဲ့နေရာကိုနှစ်သက်တဲ့ဟာကိုရွေးထားလို့ရပါတယ်ခင်ဗျာနောက်တစ်ခုက frame rate ဖြစ်ပါတယ် frame rate မှာလည်းပဲကျွန်တော်တို့ frame per second များလေလေပုံတွက်ကညညောလေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီနေရာမှာအမြင့်ဆုံးကိုထားရမှာဖြစ်ပါတယ်ခင်ဗျာဒီ lock screen to end ဆိုတဲ့ဟာလေးမှာတော့ကျွန်တော်တို့ဒီလိုမျိုး on ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ screen record ဖမ်းတဲ့အခါသူကကျွန်တော်တို့ဒီလိုဖုန်းကို screen off ဖြစ်သွားတာ ਨੇ သူဟာ recording screen recording ရပ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီပုံစံမျိုးရပ်သွားမှာဖြစ်ပါတယ်တကယ်လို့ lock screen to end ဆိုတဲ့နေရာမှာကျွန်တော်တို့ off လုပ်ထားမယ်ဆိုလို့ရှိရင် screen record ဖမ်းတဲ့အခါမှာကျွန်တော်တို့ screen off ဖြစ်သွားတော့လည်းပဲသူကနေပြီးတော့ဆက်ပြီးတော့ record ဆက်ဖမ်းနေမှာဖြစ်ပါတယ်ဒီမှာဆက်ဖမ်းနေဖြစ်ပါတယ်ခင်ဗျာကိုက screen off လိုက်တာ ਨੇ ဒီ screen recorder ရက်စီခြင်းနဲ့ဆိုရင်တော့ဒီနေရာလေးကို on ထားလိုက်ပေါ့ခင်ဗျာဒီ show touch gesture ဆိုတာကတော့ဒီနေရာလေးမှာ on ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ record ဖမ်းတဲ့အခါမှာဒီလိုအဆက်ကလေးတွေအဖြူအောင်အဆက်ကလေးတွေသူကပေါ်နေမှာဖြစ်ပါတယ်ဒီ show button tab ဆိုတာတော့ home တို့ menu button တို့ပေါ်စေခြင်းနဲ့ဆိုရင်တော့ဒါလေးကို on ထားပေါ့မပေါ်စေဘူးဆိုရင်ဒါကို off ထားလို့ရပါတယ်
ဟုတ်ကဲ့ဒီလောက်ဆိုရင်မိတ်ဆွေတွေရဲ့ဖုန်းထဲမှာပါလာတဲ့ screen recorder ကိုအသုံးပြုပြီးတော့အရေးသွင်းမြင့်တဲ့ screen record ဗီဒီယိုတွေကိုရိုက်ကူးလို့ရပါပြီခင်ဗျာဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ